နိုင်ငံကလမ်းလျှောက်ဒုံးနေအထိမ့်မဲ့ရန်ကုန်မြို့တော်မှာဖလားမျက်မြင်မြင်လမ်းလျှောက်ပြိုင်ပွဲကိုအနေနဲ့ရဲကမျက်မြင်မြင်ထောင်ကျော်ပါဝင်ဆင်နွှဲခဲ့ပါတယ်ဒီသတင်းကိုဦးစီးသူစရာကပေးပို့ထားတာပါအော်တိုဘလ15ရက်နေ့ဟာနိုင်ငံကလမ်းလျှောက်ဒုံးနေဖြစ်ပါတယ်ဒီနိုင်ငံကလမ်းလျှောက်ဒုံးနေအထိမ့်မဲ့အနေနဲ့ရန်ကုန်မြို့တော်ဝင်ဖလားမျက်မြင်မြင်လမ်းလျှောက်ပြိုင်ပွဲကိုဒီကနေ့နဲ့9နိုင်ကရန်ကုန်မြို့တော်ခန်းမရှိမှာကျင်းပပြုလုပ်ခဲ့ပါတယ်ဒီပြိုင်ပွဲကိုပါဝင်ရှင်မြန်မှုတဲ့တီဦးနေနဲ့မော်ရမျိုးကမြမြမြင်နေနေနဲ့စက်တော့ရနေကလေးကရန်ကုန်မြို့ကိုရောက်ရှိနေတာဖြစ်ပါတယ်။ဒီပြိုင်ပွဲကိုတော့အနေနဲ့ရရကမြမြမြင်စုစုပေါင်း1100ဝန်းကျင်အထိပါဝင်ဆင်နွှဲခဲ့ကြပါတယ်။ကျွန်တော်တို့ဒီပွဲရစဉ်နှစ်စဉ်ဟိုအတွေ့အကြုံရှိတဲ့ပွဲလဲဖြစ်တယ်။ကျွန်တော်တို့ကျင်းပတဲ့အများအန်ကျင်းပနေတဲ့ပွဲလဲဖြစ်တဲ့အတွက်ကြောင့်အခက်ခဲကတော့တိတ်မရှိပါဘူး။ပြိုင်ပွဲကျင်းပတဲ့လမ်းတစ်လျှောက်မှာပါဝင်ရှင်ပြိုင်တဲ့မြမြင်တွေကိုအဖွဲ့အစည်းတွေကုမ္ပဏီတွေကအစားအသောက်စေဝါတွေပေးရခဲ့ကြပါတယ်။မြို့တော်စင်တာရဲ့ကုမ္ပဏီအနေနဲ့လည်းဒီလမ်းလျှောက်ပြိုင်ပွဲအတွက်လူတန်းငွေစုစုပေါင်း 7,290 ကျော်အထိရရှိခဲ့တယ်လို့သိရပါတယ်။ရတဲ့ငွေတွေအကုန်လုံးတော့တို့ဒီနေ့ပါအခုဒီညနေနေ့ဒီဘက်ကိန်းဒေတာပတ်သက်ပြီးတော့ပါဒီလူလူကနေတော့မှတော့ကိုစင်တာရဲ့ကုမ္ပဏီကတော့ဝယ်ပြီးတော့မှဒါပံ့ပိုးကြတာဒီကနေ့ရနေဒီသားပြည့်စုံရှင်1,295လောက်ရတာရှိတယ်။ဒီစီးနဲ့ဒီဘုတ်စားတော့တဲ့ဆိုဆိုရင်45ဆိုလို့တော့ရှိတယ်။ဒါတွေအကုန်လုံးကတော့ဒီညမြင်ဒီမှာပါဝင်လာပြီးတော့မှရှင်ပြင်ရတဲ့ညမြင်အားသာသမားတွေအကုန်လုံးကဒီပြကိုယ်ပြီးတော့နိုင်ငံတော်လမ်းလျှောက်ဒုံးနေထိမ့်မှတ်ကိုမန္တလေးမြို့မှာလဲကျင်းပပြုလုပ်ခဲ့ပြီးရန်ကုန်မြို့တော်ဝင်ဖလားညမြင်မြင်လမ်းလျှောက်ပြိုင်ပွဲကိုတော့1992ခုနှစ်ကတည်းကစတင်ကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ကျွန်တော်စီသူရသတင်းပေးပို့တာပါခင်ဗျာ။